ဒီမှာနှစ်သက်ကူ21ရက်နေ့ဧပြီလ18ရက်နေ့မှာလူကြီးချမ်းသာပေးခဲ့တဲ့ပါဝင်ခဲ့တဲ့ကချင်နှစ်ရှင်းခရီးရန်အဖွဲ့ချုပ် KBC အကြံပေးပုဂ္ဂိုလ်ဒေါက်တာကလမ်ဆမ်ဆွန်ဟာအဲ့ဒီနေ့မှာပဲစစ်ကောင်စီကပြန်လည်ဖမ်းဆီးသွားခဲ့ပြီးတဲ့နောက်ဒီနေ့ထိပြန်မလွတ်လာသေးဘူးလို့သူ့ရဲ့ရှေ့နေကအေယာဝရီကိုပြောပါရယ်ပြန်လည်ဖမ်းဆီးခံရမှုမှာဒေါက်တာကလမ်ဆမ်ဆွန်ရဲ့အမျိုးသမီးနဲ့ကချင်ငယ်ငယ်ရေးကျိုးဆောင်အဖွဲ့ PCG ရဲ့တာဝန်ရှိသူတူလည်းပါတယ်လို့သိရပေမဲ့နောက်ဆက်တွဲအခြေအနေတွေကိုမသိရသေးပါဘူးသူတို့ပြောပြချက်အရာကတော့အိမ်မှာသူတို့ပြန်လာညညပိုင်းမှာချိန်တိုင်းလောက်မှာဆိုလားမသိဘူးအဲ့ဒါနဲ့ဟိုအချင်းထောင်ဦးစီးမှုအပါပေါ့သူတို့ပြန်လာခေါ်ရလို့ကြားတယ်အဲ့ဒီလွတ်လာတဲ့စက်နေရနေညပဲတနားရီလောက်ချိန်တိုင်းလောက်ချိန်နေကြန်ခေါ်သွားတယ်ညတကောင်တနားရီလို့ပြောတာပဲအာကျမတို့ကတော့ခုကဥပဒေကြောင့်အရာကြတော့အထူးယူခံပေါ့နော်အထူးပြင်ဆင်မှုအထူးတက်ဖို့ရမယ်ရှိပါလိမ့်ရှင်ဟုတ်သူကနေတော့မဲဟုတ်ပါတယ်ဘာမှမသိရသေးဘူးရှင်အတီးပြုလို့ဘာမှမရသေးဘူးလို့ချက်နေဟုတ်ဘာမှကောက်ချက်ချလို့လည်းမရသေးဘူးဒေါက်တာကလမ်ဆမ်ဆွန်ဟာပြီးခဲ့တဲ့2022ခုနှစ်ကမြို့သားညူရီဆိုရအန်ယူချီရဲ့ယာယီသမရာဒူဝါလရှိလာပြင်တရားသာဝန်ကြီးဒေါက်တာဒူခေါင်ပညာရေးဒုတိယဝန်ကြီးဂျာဖရီပန်တို့နဲ့လိုက်ဇာမာတွေ့ဆုံခဲ့တာအပြင်သူရဲ့ဟောပြောချက်တချို့ပေါ်စစ်ကောင်စီကအမှုတက်တရားစွဲထောင်ချခဲ့တာဖြစ်ပါတယ်။မတရားသေးဆက်သွယ်မှုဥပဒေပုံမှ78ရာသကြီးဥပဒေပုံမှ905ကာကြီးဂျပန်မှုတပ်ဖြတ်ရေးဥပဒေပုံမှ52ကာကြီးတို့အတွက်စုစုပေါင်းထောင်ဒဏ်6နှစ်ချမှတ်ခံခဲ့ရတာဖြစ်ပြီးမြကြီးနာအချင်းတော်အတွင်တစ်နှစ်နေထိုင်ခဲ့ရပြီးတဲ့နောက်လွတ်ငြိမ်းမှာပါလာခဲ့တာပါ။စစ်ကောင်စီကနှစ်သက်ကူမှလွတ်ငြိမ်းချမ်းသာခွင့်ပေးတဲ့အချင်းသား3303ဦးထဲမှာဒေါက်တာကလမ်ဆမ်ဆွန်အပါအဝင်နိုင်ငံရေးကျင်းသားတရားကြောသားပါဝင်တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးကျင်းသားများကိုယ့်ရက်ကထုတ်ပြန်ထားပါတယ်။စစ်ကောင်စီကလွှတ်ပေးတဲ့နိုင်ငံရေးကျင်းသားတွေထဲမှာကတားပေါင်းတယ်၊ကလင်း၊လွန်ကော်၊တောင်လေးလုံး၊ပဲခူးထောင်တွေကနိုင်ငံရေးကျင်းသားတွေမပါဝင်ခဲ့သလိုလွတ်ရနည်းသူချုပ်ဖို့သာလွှတ်ပေးခဲ့တာလို့သိရပါတယ်။သူတို့ရဲ့ထုတ်ပြန်ချက်မှာရေးလိုက်တာကလက်နက်ပုံမှန်ရအားလုံးမှအပပေါ့နော်။လက်နက်ရဲသူတို့ခုနပြောလိုပေါ့နော်။မတိမ်မှုပါမယ်အဲ့တော့အဲ့ဒီပုံမှန်တွေမှာအပကြံဒီပုံမှန်များအား6ပုံပုံတပုံလို့ကျွန်တော်နားလည်ခဲ့တယ်အစောပိုင်းမှာဒါပေမဲ့အဲ့စာကိုတခြားပြန်ဖတ်ကြည့်မယ်ဆိုရင်ကြံရှိကာလာရဲ့ဆိုတဲ့ဟာလေးပြန်ပါတယ်အဲ့တော့ကျွန်တော်တို့ကအမိန့်ချတဲ့ပုံမှာတွက်ပြီးမှပေးတာမဟုတ်တဲ့အတွက်တချို့လူခဏီးလူတွေမပါလာတာဖြစ်တယ်ပေါ့နော်သူတို့တွေကြောက်ခံဖို့ကြံတဲ့ကာလာရဲ့6ပုံတပုံပဲပေးတာဖြစ်တဲ့အတွက်နားလည်ပါရိုက်ပုံစံမျိုးပေါ့နော်6လကြံတဲ့လူကတလပဲရှော့ရဲရတာဖြစ်တဲ့အတွက်ကြံခဲ့ကြတာမျိုးတွေလည်းဖြစ်နေတာဖြစ်ပါတယ်ဗျအဲ့တော့နှစ်ကြီးကမာရီတော့မပါဘူးလွတ်ရနီးရလူတွေပေါ့905နဲ့52ကကြီးလိုမျိုးတချို့ပုံမလေးပါလာတာလည်းရှိရဲ့ဗျဒါပေမဲ့အရန်ကမှအဲ့ဒါလွတ်ရစိတ်ကနီးလူတွေရွေးချယ်ပြီးမှပါလာတာဖြစ်ပါတယ်အနာဒိစစ်တပ်ဟာနိုင်ငံရေးတကြွလှုပ်ရှားသူတွေကိုနီလန်းပေါင်းစုံနဲ့ဖမ်းဆီးပြီးပုံမမျိုးစုံတက်တရားစွဲထောင်ချမှုကြောင့်လက်ရှိကျင်းတော်အသီးသီးမှာအကျဉ်းချခံရတဲ့နိုင်ငံရေးကျင်းသားစုစုပေါင်း26000ကျော်ရှိတယ်လို့နိုင်ငံရေးကျင်းသားများကူညီဆောင်ရှောက်ရေးအသင်း AAPP ကထုတ်ပြန်ထားပါတယ်ဒီထဲမှာမှအခုနှစ်သက်ကူမှပြန်လည်လွတ်မြောက်လာတဲ့နိုင်ငံရေးကျင်းသားရေးအတွက်ကတရားကြော်တာပါရှိတာဖြစ်ပါတယ်။ပြန်လည်လွတ်ပြေးလိုက်တဲ့သူတွေကိုပြစ်မှုထက်ကျူးလွန်ရေးကြားရှိတဲ့ပြစ်ဒဏ်တွေအတွက်ပါထပ်ပေါင်းကြခံရမယ့်ရာဇဝတ်ချစ်တုံးဥပဒေပုံမှ401ပုံမှ1နဲ့လွတ်ပြေးခဲ့တာဖြစ်တယ်လို့သိရပါတယ်။